ကျွန်တော်အခုလက်ရှိကတော့ကျွန်တော် model အနေနဲ့ပဲရက်တည်နေတာပေါ့နော်အာ model နဲ့ပတ်သက်ဒီအာ commercial တက်ပုံတွေဒီ magazine တက်ပုံတွေပဲရိုက်ဖြစ်တယ်အာပြီးလို့ရှိရင်တော့ show ပွဲတွေရှောက်ဖြစ်တယ်ပြီးလို့ရှိရင် MTV တွေလည်းရိုက်ထားပါတယ်ခင်ဗျဟုတ်အာကျွန်တော်ကတော့အမွန်တိုင်းရင်းသားပါအာကျွန်တော်အာတယောက်ဆောင်ပဲလေဝါနာပါပါတယ်အာလောလောဆယ်ကျွန်တော်ကတော့ဒီ model ဘက်မှာကိုတိတ်ပြီးတော့ယုံကြည်မှုပုံပိုရှိအောင်ပိုတော့စူးစမ်းချင်သေးတယ်ဒီကိုကိုလုံးဝပေါက်ဖက်ဖြစ်တော့မှာပဲတယောက်ဆောင်ပိုင်းကိုကူးမှာပေါ့နော်အဲဒါကြောင့်မလို့ဒီ model ဘိုင်းမှာပဲအာနောက်ဆက်ပြီးတော့စူးစမ်းချင်သေးတယ်ပိုကောင်းအောင်စူးစမ်းချင်သေးတယ်ခင်ဗျဟုတ်ဒီ model ထဲမှာတော့တိတ်ပြီးတော့မရှိဘူးလောလောဆယ်ဆိုရင်တော့ကျွန်တော်တို့နည်းတူတူဆိုရင်တော့ D ရှိမယ်ကျွန်တော်မွန်တိုင်းရင်းသားမှာဆိုရင်တော့နောက်ပိုင်းတွေကြတော့ဟိုစူးစမ်းလာကြတော့များတယ်ပေါ့နော်အခုဒီ social media နဲ့ဆင်းပြီးတော့သူတို့တွေပို့ပြီးတော့စိတ်ဝင်စားလာကြတယ်ဘာလို့ဆိုတော့ကျွန်တော်တို့မွန်တိုင်းရင်းသားမှာဆိုရင်တော့သူတို့တွေကကိုယ်ကိုယုံကြည်မှုမရှိဘဲနဲ့ဟိုရှက်ကြအများရဲ့ပေါ့နော်အဲဘယ်လိုရှင်ကိုယ့်ကိုမဖြစ်နိုင်ဘူးဆိုပြီးတော့အဲ့လိုမျိုးဘလုံးမဲ့ကိုယ့်ကိုယုံကြည်မှုမဲ့တဲ့ခံစားချက်တွေရှိရတဲ့ကြောင့်မလို့ဟိုဒီအနုပညာပိုင်းမှာတော့နည်းတော့နည်းတယ်ခင်ဗျဟုတ်အဲကျွန်တော်ကတော့ငယ်တဲ့ဝါသနာပေါ့နော်ငယ်ကတည်းကလည်းကိုယ့်ကိုဘယ်လိုပြောမလဲမဖြစ်နိုင်ဘူးလို့အများတန်းထင်ခဲ့ရပေါ့နော်အာဒါမဲ့ဟိုဒီ social media ကြီးကပေါ်လာတယ်ဒီကနေပြီးတော့ပဲကျွန်တော်ကိုကိုဖောက်မယ်ပြီးလို့ရှိရင်တော့တပုံတွေကနေစပြီးတော့ကျွန်တော်စပြီးတော့ဝင်ဖြစ်တာပေါ့နော်ဝင်ဖြစ်တော့ကျွန်တော်ပုံတွေကိုပရိသတ်တွေအားပေးတယ်ပြီးလို့ရှိရင်တော့ဒီအနုပညာတိုင်းဝန်ကတွေ့ရတဲ့ကြောင့်မလို့ခေါ်ရိုက်ကြတယ်တဖြည်းဖြည်းနဲ့ကျွန်တော်ဒီထဲဝင်လာတာပေါ့နော်အီးဟိုလက်တွေခေါ်တဲ့လူတွေအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်ဟိုအခုချိန်ဒီကျွန်တော်တူဦးတယောက်နေပြီးတော့ဟိုပတ်မုံပေးတာမရှိပါဘူးကျွန်တော်အကောင်လုံးဟိုဝိုင်းချစ်ပြီးတော့ကျွန်တော်တို့အများကြီးပဲလက်တွေခေါ်ကြတဲ့လူတွေအများကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်။နေရလူတွေကျတော့ဘယ်လိုပြောမလဲတိတ်ပြီးတော့ဟိုဒါတွေကိုအရင်ကိုဘယ်လိုပြောမလဲမရင်းနှီးကြတော့တမျိုးတော့ဖြစ်တာပေါ့နော်။ဒါပေမဲ့ကိုယ်လေးတစ်ခါလေးကြလို့ရှိရင်တော့မရက်ခင်တော့စိုးရိမ်တာပဲ။ဒါပေမဲ့ကိုယ်သွားချင်တဲ့လမ်းကြောင်းကမော်ရယ်ဖြစ်တဲ့တဲ့ကြောင့်မော်ရယ်ကဟိုဘာလို့ဆိုအကောင်လုံးလုံနိုင်ရမယ်ကိုယ့်ကိုယုံကြည်မှုရှိရမယ်ဆိုပြီးတော့စိတ်နဲ့ပဲကျွန်တော်ကဒီလမ်းကြောင်းကိုဆက်သွားပါတယ်အဲဒါကြောင့်မလို့ဟိုရှက်တာကတော့ရှက်တာပေါ့နော်ဒါပေမဲ့ကိုယ်သွားချင်တဲ့လမ်းကြောင်းနဲ့ကိုယ့်ရဲ့စိတ်နဲ့ကလုံးဝမဆက်တဲ့အတွက်ကြောင့်မို့ဒါကြီးကိုလုံးဝကိုဖျက်ချပြီးတော့ကိုယ့်ကိုယုံကြည်မှုပဲထားပါတယ်